နှစ်နှစ်တစ်ကြိမ်ကျင်းပနေကြဥရောပအာရှထိပ်သီးညီလာခံကိုကမ္ဘောဒီးယားနိုင်ငံကနေအင်ရှင်ဖြစ်တာဝန်ယူပြီးနိုဝင်ဘာလ25ရက်နဲ့26ရက်နှစ်ရက်ကြာအွန်လိုင်းကနေပြုလုပ်နေတာဖြစ်ပါတယ် The European Union will always stand up for the rules based international system and ASEAN is a key building block in this ဥရောပသမဂ္ဂဟာစီးမျဉ်းစည်းကမ်းတွေကိုအခြေခံတဲ့နိုင်ငံတကာစနစ်တစ်ခုပေါ်ပေါက်လာဖို့အမြဲတမ်းကြိုးပမ်းနေပါတယ်ဒီလိုပေါ်ပေါက်လာဖို့အတွက်အေဆမ်ဟာအဓိကကြတဲ့အခန်းကဏ္ဍကနေပါဝင်နေပါတယ်။ကျမတို့ဟာပထဝီနိုင်ငံရေးရဲ့ကွဲပြားမှုတွေကိုကြော်လွန်ပြီးပူးပေါင်းဆောင်ရွက်နိုင်ဖို့ကြိုးစားရမှာဖြစ်ပါတယ်။ဒီအခြေခံသဘောထားကြောင့်လဲကျမတို့ဟာအင်ဒိုပစိဖိတ်ဒေသအထိလာပြီးပါဝင်နေတာဖြစ်ပါတယ်။ဒါကတော့ဥရောပသမဂ္ဂဥရောပကောင်စီရဲ့ဥက္ကဋ္ဌဦးစလာဘွန်ဒန်လီယန်ကမနေ့ကညီလာခံမှာပြောသွားတာပါ။မနေ့ကစတင်တဲ့73ကြိမ်မြောက်ထိပ်သီးညီလာခံမှာဥရောပနိုင်ငံ30အာရှနိုင်ငံ22နိုင်ငံနဲ့ဥရောပသမဂ္ဂခေါင်းဆောင်တွေတက်ရောက်ခဲ့ကြပြီးစစ်တပ်ကအာဏာသိမ်းထားတဲ့မြန်မာနိုင်ငံကတော့စစ်ခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုညီလာခံတက်ရောက်ခွင့်မပြုတဲ့အတွက်နိုင်ငံကိုယ်စားပြုတက်ရောက်မှုမရှိခဲ့ပါဘူး။အာဏာသိမ်းစစ်ကောင်စီဟာဒီအာဆန်ညီလာခံမှာမြန်မာနိုင်ငံကပါဝင်တက်ရောက်မှာမဟုတ်တဲ့အကြောင်းအင်ရှင်ဖြစ်ဆောင်ရွက်တဲ့ကမ္ဘောဒီးယားနိုင်ငံကိုအကြောင်းကြားခဲ့တယ်လို့အာဆီယံဖွဲ့ရင်းကသတင်းရင်းမြစ်တွေကိုကိုးကားပြီးကြိုတိုသတင်းအေဂျင်စီကဖော်ပြခဲ့ပါတယ်။အာဆီယံအနေနဲ့မြန်မာနိုင်ငံကနိုင်ငံရေးနဲ့မသက်ဆိုင်တဲ့သူတဦးကိုသာဒီညီလာခံကိုတက်ရောက်ခွင့်ပေးမယ်လို့မြန်မာနိုင်ငံဘက်ကအကြောင်းကြားထားကြောင်းနဲ့မြန်မာအာဏာပိုင်တွေဘက်ကဒီညီလာခံမှာဆွေးနွေးမှုတွေကိုလေ့လာဖို့နီးစနစ်ဆိုင်ရာအဖွဲ့အဖွဲ့ကိုသာဆစ်လွတ်သွားမယ်လို့အကြောင်းပြန်ထားခဲ့ပြီးနောက်ပိုင်းမှာအခုနှစ်ညီလာခံကိုမြန်မာနိုင်ငံကနေပါဝင်တက်ရောက်မှာမဟုတ်ကြောင်းအကြောင်းကြားလာတာဖြစ်တယ်လို့အဲ့ဒီတင်မှာပါရှိပါတယ်စစ်ကောင်စီရဲ့ပြန်ကြားရေးဒုဝန်ကြီးနဲ့ပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်စွန်မင်းထွန်းကတော့အခုနှစ်ဥရောပအာရှထိပ်သီးညီလာခံကိုမြန်မာနိုင်ငံကိုကိုယ်စားပြုပြီးမတက်ရောက်နိုင်တာဟာနိုင်ငံရဲ့အထုတ်ချာအာဏာကိုအစစ်နှိမ်ပြီးတော့သာတက်ရောက်ဖို့ခွင့်ပြုတဲ့အတွက်ဖြစ်တယ်လို့ပြောပါတယ်။ကျွန်တော်အနေနဲ့ကျွန်တော်ရတဲ့ချက်ကရှင်းရှင်းလေးပါနိုင်ငံကိုစစ်ကမှန်ကိုယ်စားပြုနိုင်တဲ့ကိုယ်စားတက်ခွင့်မရဘူးဆိုကျွန်တော်တက်ဆရာအကြောင်းမရှိဘူး။ကျွန်တော်ရတဲ့ချက်ကတော့ဒါပဲကျွန်တော်ရတဲ့ချက်ဒီပါလို့တော့မြန်မာနိုင်ငံဒီအချုပ်ချာအာဏာပိုင်နိုင်ငံဖြစ်တဲ့ဘယ်ဖွဲ့စည်းရမှာဝင်ခဲ့တာဒီနိုင်ငံကိုယ်စားပြုဝင်ခဲ့တာဖြစ်တယ်။ဒါကြောင့်မလို့နိုင်ငံကိုယ်စားပြုတဲ့သူလက်ပတ်သက်လာပြီးကန့်ကွက်မှုရှိတယ်။တက်ခွင့်မရဘူး။အစင်းနိုင်တော့ကြာဒေါင်းဂရိတ်လုပ်တဲ့ပုံစံမျိုးနဲ့လုပ်တဲ့ဆိုတော့ကျွန်တော်တို့အနေနဲ့တက်ဆရာအကြောင်းမရှိပါဘူး။ဒါပါပဲ။မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အခြေအနေတွေပေါ်စိုးရိမ်ပူပန်ကြောင်းအေဆမ်ထိပ်သီးညီလာခံတက်ရောက်တဲ့နိုင်ငံတွေကထုတ်ပြန်ထားပြီးစစ်ဆက်ညှိနှိုင်းမှုတွေကတဆင့်ဒီမိုကရေစီပြန်လည်ဖော်ဆောင်မှုတိုက်တွန်းထားတာနဲ့ပတ်သက်လို့လည်းဗိုလ်ချုပ်စော်မင်းထွန်းကအခုလိုတုံ့ပြန်ပြောဆိုခဲ့ပါဗျာ။စစ်ဆက်ဆွေးနွေးနဲ့ပတ်သက်ပြီးတော့ကြာမြဲဒီမျက်မှတ်မှားမှုတွေဖြစ်ခဲ့တဲ့အတိုင်းကျွန်တော်စစ်ဆက်ဆွေးနွေးလုပ်ပါလို့ပြောခဲ့တာဗျာ။စစ်ဆက်ဆွေးနွေးညှိနှိုင်းနိုင်ဖို့အတွက်ကျွန်တော်ပွားခဲ့တာဗျာ။ဘိုဘက်ကမလက်မခံမဲ့နဲ့ဖြစ်တဲ့အတွက်ကြောင့်မလို့ဖေဖော်ဝါရီလ၁ရက်နေ့မှာတင်လို့တော့ခေါ်ရကြမှာဒီဖြစ်ဖြစ်တွေဖြစ်လာတာပဲဒါဖြစ်ပနာရဲ့အရေးကြီးပဲဖြစ်ပါတယ်အခုချိန်မှာမှကျွန်တော်တရားဥပဒေရဒါသင်ရှားလို့တရားစွဲဆိုပြီးလုပ်မှာစီးစံစီနာနေနိုင်ဆိုင်ကြီးဆိုတဲ့ဟာပြောလာတာတော့ဒီဖြစ်တော့အဖြစ်ပြက်တွေကိုမျက်စိဆုံးမိတ်မြင်ပြီးမှပြောနေတယ်လို့ကျွန်တော်ပြောချင်ပါတယ်ဥရောပအာရှထိပ်သီးညီလာခံဟာဥရောပနဲ့အာရှတိုက်ကနိုင်ငံတွေစုစည်းပြီးနိုင်ငံရေးရာဆက်ဆက်ညှိနှိုင်းမှုစီးပွားရေးပူးပေါင်းဆောင်ရွက်ဖို့နဲ့ကမ္ဘာလုံးဆိုင်ရာပြဿနာတွေအတွက်အတူတကွအဖြေရှာဖို့ကျင်းပတဲ့ဖိုရမ်တစ်ခုဖြစ်ပါတယ်။1996ခုနှစ်မှာပထမဆုံးအီလာခံစတင်စဉ်ကဥရောပသမဂ္ဂအဖွဲ့ဝင်15နိုင်ငံအာဆီယံ9နိုင်ငံတရုတ်ဂျပန်တောင်ကိုရီးယားနဲ့ဥရောပကော်မရှင်အဖွဲ့တွေပါဝင်ခဲ့တာဖြစ်ပါတယ်။ဒီနေ့ချိန်မှာတော့အာဆန်ညီလာခံမှာဥရောပသမဂ္ဂ28နိုင်ငံနဲ့အာဆီယံ10နိုင်ငံဥရောပသမဂ္ဂနဲ့အာဆီယံအတွင်းမှုချုပ်တို့အပါအဝင်စုစုပေါင်းနိုင်ငံနဲ့အဖွဲ့အစည်းပေါင်း52နိုင်ငံအထိပါဝင်လာတာဖြစ်ပါတယ်။2018ခုနှစ်ကအာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးကိုမြန်မာနိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပခဲ့ပူပါတယ်။အခုနှစ်ကျင်းပတဲ့ထိပ်သီးညီလာခံမှာ COVID-19 ကပ်ရောဂါကာကွယ်တားဆီးနဲ့စီးပွားရေးကျဆင်းမှုကနေပြန်လည်နလန်ထူနိုင်မှုနိုင်ငံပေါင်းစုံပူးပေါင်းဆောင်ရွက်ကြဖို့ကိစ္စကိုအဓိကထားဆွေးနွေးပြောဆိုခဲ့ကြပါတယ်ခင်ဗျာ။ကျွန်တော်ရဲကောင်မြန်မာမှာဒီသတင်းကိုအမေရိကန်နိုင်ငံဝါရှင်တန်ဒီစီမြို့တော် RFA ရုံးချုပ်ကနေထုတ်လွှင့်ခဲ့တာဖြစ်ပါတယ်